တကယ်ကြီးအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာမုံလောက်အကွေးကြီးလုံးမှာဖြစ်ပါတယ်ဒီအကွေးကြီးအားစိုင်းမှာစားနေကြပုံစံမျိုးမဟုတ်ဘဲနဲ့ဟောင်ကောင်ထိုင်ဝမ်နဲ့ဒီတရုတ်စကားပြောတဲ့နိုင်ငံတွေတော်တော်များများမှာလှုပ်လျှက်ရှိရဲ့အစားများများနဲ့ပုံစံမျိုးလေးပဲဖြစ်ပါတယ်စိုင်းမှာရောင်းတဲ့အကွေးကြီးတွေအားမုံလောက်နဲ့ဆန်မုတ်ကိုပဲအဓိကထားပြီးတော့လှုပ်ထားတဲ့အတွက်ကြောင့်ရိုးရ
ောက်တွေကိုရေးဆေးပြီးတော့ရေးဆိုင်ထားပါမယ်။မိမိစိတ်ကြိုက်ထည့်လို့ရပါတယ်ခင်ဗျာ။နောက်တစ်ခုကကြတော့ဂျပန်ရှီတာကေမိုချောက်ပါ။မိုချောက်တွေကိုလည်းရေးသေးချာလေးဆေးပြီးတော့ရေးတက်နဲ့ပြန်ဆိုင်ပေးထားပါမယ်။ဒီပဇွန်ချောက်စိန်နဲ့ရေးနဲ့မိုစိန်နဲ့ရေးကိုလည်းကျွန်တော်ပြန်သုံးမှာဖြစ်ပါတယ်။ကျွတ်ညီကိုတော့တလုံးလောက်ကိုပဖလေးလှီပေးထားပါမယ်။ဝဟုချောင်းဒါမှမဟုတ်ရင်ကြက်ဥချောင်းမိမိစိတ်ကြိုက်သုံးလို့ရပါတယ်။နောက်တစ်ခုကကြတော့ပြောင်းကော်မှုဒါမှမဟုတ်ရင်ကော်မှုကိုထည့်မယ်။ဆန်မှုကကြတော့300ဂရမ်လောက်သုံးပါတယ်။ကော်မှုနဲ့ဆန်မှုအချိုးစားကကြတော့6ပုံတစ်ပုံလောက်ထည့်ရမှာဖြစ်ပါတယ်။ခုနကဒီပဇွန်ချောင်းနဲ့မှုတွေစိန်ထားတဲ့ချီကိုကျွန်တော်ကခွက်ထဲပြန်ထည့်မှာဖြစ်ပါတယ်။ဆန်မှုတွေအားလုံးစုစုပေါင်းတစ်ခွက်ဆိုရင်ဒီရေကလည်းတစ်ခွက်ထည့်ပါလေဆန်မှုနဲ့ရေရဲ့အချိုးစားအစားတူဖြစ်ပါတယ်ကျွန်တော်ကဆန်မှုကို300ဂရမ်ချိန်ထားတဲ့အတွက်ကြောင့်ရေကို300မီလီလီတာလောက်ထည့်ခြင်းဖြစ်ပါတယ်ဒီရေအချိုးစားကတော့အရင်တော့အရေးမကြီးပါဘူးခင်ဗျာဆန်မှုတွေကိုပြောင်းကော်မှုတို့မဟုတ်ဒီပီလော့ပီနတ်မှုကော်မှုစိုက်တာကိုရောလိုက်ပါရောပြီးတော့တိတိကျကျလေးမှွေပေးပြီးတာနဲ့ခုနကဖြော်ထားတဲ့ရေကိုထည့်ပါမယ်ပဇွန်ချောင်းနဲ့မှုစိန်ထားတဲ့ရေရဲ့အနံကလည်းဒီအော်ကွေ့ကြီးကိုပို့ပြီးတော့စားကောင်းစေတာဖြစ်ပါတယ်။အားလုံးကိုနှံ့ဆောက်မွေပြီးွားရင်အခန်းအပူချိန်မှာနိုင်ဝက်လောက်နှက်ထားပေးပါ။မုံလောက်တွေကိုအခွန်ခွာပြီးတော့ကျွန်တော်ဂျင်းနဲ့ချစ်ထားပါမယ်။မုံလောက်ဖြူရဲ့အချိုးစားဆိုရင်ချစ်ပြီးတဲ့အခါမှာဆန်မှုအချိုးစားတဲ့နှစ်ဆလောက်ဆိုရင်အဆင်ပြေပါတယ်။ဆိုင်မာရောင်းတဲ့အော်ကွေ့ကြီးတွေကြတော့မုံလောက်ပါတဲ့နှုံကအလောက်မများပါဘူးဆန်မှုကိုအဓိကဖြစ်ပါတယ်ဂျင်းဆန်သွားစားတဲ့ခါမှာပါတဲ့အော်ကွေ့ကြီးမျိုးကကြတော့ဒီမုံလောက်ပါနှုံကပို့ပြီးတော့များပါတယ်ရေစိမ်းထားတဲ့မိုးအသုံးသေးသေးလေးတွေဖြစ်အောင်လှိပေးပါနောက်ပြီးတော့ဒီဘောအချောင်းကိုလည်းအတုံးတတလေးဖြစ်အောင်လှိပေးရမှာဖြစ်ပါတယ်။အော်ကွေ့ကြီးလုံနေမှာအလေးချိန်အတိအကျလှုပ်ရှားလို့မလိုပါဘူး။ခမန်းချီအချိုးစားအတိုင်းလှုပ်လိုက်ရင်တော့အဆင်ပြေပါတယ်။အော်ကွေ့ကြီးထဲတဲ့ဒီဘန်ဒါမှမဟုတ်ရင်ဇလုံထဲကိုစီတုပ်ပေးထားပါမယ်။ကျွန်တော်ကတော့နှမ်းစီလေးတုပ်ပေးထားပါတယ်။ဒဲဦးထဲမှာစီလေးနဲ့ငယ်ထည့်ပြီးတော့ခုနပပလေးလှိထားတဲ့ဒီချက်တွန်နီလေးကိုစီတက်ပေးပါမယ်။ချက်တွန်နီစီတက်တဲ့အခါမှာစီချက်ဖြစ်လာတဲ့အထိတော့စီတက်စရာမလိုပါဘူး။အနည်းငယ်အယောင်ပြောင်းပြီးတော့နွမ်းသွားရင်ဆိုရင်ရပြီဖြစ်ပါတယ်။ချက်တွန်နီလေးအယောင်လေးအနည်းငယ်ပြောင်းလာနဲ့ခုနကရေစိမ်းထားတဲ့ဒီပဇွန်ချောင်းမှုနဲ့ဝက်ဟုတ်ချောင်းတွေကိုထည့်မယ်။ထည့်ပြီးသွားတဲ့အခါမှာသူတို့ကိုမှွေးနေအောင်ထပ်ပြီးတော့ကြော်အောင်မှာဖြစ်ပါတယ်။ဒါကြောင့်ချက်တွန်နီလေးကိုအကြာကြီးမကြော်ထားခြင်းလည်းဖြစ်ပါတယ်။အော်ကွေ့ကြီးလုတ်တဲ့အခါမှာထဲတဲ့အရာသာယူရှင်ပါတယ်။ငရုတ်ကောက်မှုတ်လေးအနေငယ်ထဲမယ်။ပြီးသွားရင်စားအနေငယ်။တကြားအနေငယ်။နောက်တစ်ခုကကြတော့ခယူးစီကိုစပွဲတင်စုံတစ်ပွဲလောက်ထည့်ပါတယ်။ခယူးစီရဲ့အရာသာမှုန်နဲ့ပဇွန်ချောင်းနဲ့ဆိုရင်တော့လိုက်ဖက်မှုရှိပါတယ်။အားလုံးထည့်ပြီးသွားရင်ဒီအစာပလာကိုခက်တွေ့တွေ့လေးနဲ့မှွေးလာတဲ့အထိကျွန်တော်တို့ကြော်ပေးရမှာဖြစ်ပါတယ်။ခမန်းကြီး5မိနစ်လောက်တော့ကြော်ပေးပါမိမိစိတ်ကြိုက်နေထားရပြီဆိုရင်ပုဂံတစ်ခုထဲမှာထည့်ထားပေးပါဒေဦးထဲမှာစီကိုပါလီယုံလေးထည့်ပြီးတော့ခုနကချစ်ထားတဲ့မုံလောက်ဦးတွေအားလုံးထည့်ပါမယ်တကြားကိုလက်ဖေးစုံတစ်စုံလောက်ထည့်မယ်တကြားမစားရင်တော့အချိုမုတ်ထည့်လို့ရပါတယ်ကျွန်တော်ကစားထည့်တာကိုမိသွားတဲ့အတွက်အနောက်မှာပဲပြန်ထည့်လိုက်ပါတယ်မုံလောက်လေးနူဖို့အတွက်ရေကိုကျွန်တော်က300မီလီလီတာလောက်ထည့်လိုက်ပါတယ်။ရေရဲ့အချိုးအစားကတော့အရင်တော့အရေးမကြီးပါဘူး။ဘာကြောင့်လဲဆိုတော့ဆန်ဖြော်ရေလေးထည့်ပြီးသွားလို့မှွေတဲ့အခါမှာဆိုရင်ရေများသွားရင်ကြာကြာမှွေရပြီးတော့ရေနေရင်တော့
ခဏလေးပဲမှွေရမှာဖြစ်ပါတယ်မုံလောင်းနူဖို့အတွက်အဖုံးလေးပိတ်ပြီးတော့ကျွန်တော်တည်ထားပါတယ်နောက်ပြီးတော့ငရုတ်ခေါင်းမုံအနေငယ်လေးလည်းထည့်ထည့်လိုက်ပါတယ်ဒီနေရာမှာမုံလောင်းလေးနူးနေတဲ့အထိကိုကျွန်တော်တို့တည်ထားပေးရမှာဖြစ်ပါတယ်ဒါမှစံဖြိုရည်နဲ့နေတဲ့ခါမှာဆိုရင်အလွယ်တကူနေတို့ကောင်းမှာဖြစ်ပါတယ်ဖြိုထားတဲ့မုံနှစ်တွေကိုမထည့်ခင်မှာမီးအားကိုတော့အနှဲငယ်လေးလျှော့ပေးပါမီးအားများသွားရင်ဒီစံချက်ချင်းခဲသွားပြီးတော့မှွေရတာတော်တော်လေးကိုခတ်ပါတယ်မီးနည်းနည်းလေးနဲ့ပဲကျွန်တော်တို့ဒီအားလုံးနှက်ဆက်သွားအောင်မှွေပေးပါဒီနေရာမှာလုံးဝကြက်စရာမလိုပါဘူးတစ်လုံးတစ်ထွေးတည်းရပြီဆိုတာနဲ့ခုနကကြော်ထားတဲ့ဒီအကြော်တွေကိုအနှဲငယ်လေးထည့်မယ်ကျန်တဲ့အကြော်ကိုကျွန်တော်ကကြတော့ပေါင်းတဲ့အခါမှာအပေါ်မှာဖြူးမှာဖြစ်ပါတယ်အစာလေးနဲ့တိတိကျကျလေးနှက်ဆက်အောင်တော့နောက်တစ်ခါတော့မှွေပေးပါတတိထားမှာမီးအားကိုအသက်နိုင်ဆုံးအသေးဆုံးပဲထားပေးပါအားလုံးနှက်ဆက်သွားပြီဆိုရင်ခုနကကြိုပြီးတော့စီတုပ်ထားတဲ့ဒီဘန်းနဲ့ဒါမှမဟုတ်ရင်ခွက်ထဲကိုထည့်มาဖြစ်ပါတယ်။ဆိုင်ဒီမှာရောင်းနေအောက်ွက်ကြီးဆိုရင်တော့အခုကျွန်တော်တို့လုပ်တယ်လို့မုတ်သားကမမွားကြီးမဟုတ်ပဲနဲ့အားလုံးကိုချိန်ပြီးมาလုပ်တဲ့အတွက်မုတ်သားတွေကချစ်ချစ်လေးဖြစ်နေပါတယ်။ပေါင်းမဲ့ဒီဇလုံထဲမှာထည့်ပြီးဝိုင်းအားလုံးကိုတညီတကြလေးဖြစ်အောင်တိတိကျကျလေးဖိပေးလိုက်ပါဒီနေရာလည်းအရေးကြီးပါတယ်တိတိကျကျလေးဖိပေးမှသာပေါင်းတဲ့အခါမှာမုတ်သားချစ်ချစ်လေးဖြစ်မှာဖြစ်ပါတယ်ကြော်ထားတဲ့အစာတွေကိုလည်းကျွန်တော်ကထပ်ပြီးတော့ဖြူပြီးတော့မုတ်တာတဲ့ဝင်သွားအောင်အနေငယ်လေးဖိချပေးပါပေါင်းတဲ့အခါမှာပေါင်းတဲ့ရည်တွေပြန်ပြီးတော့မကျစေဖို့အတွက်ပလတ်စတစ်ရပ်ပါလေးဒါမှမဟုတ်ရင်ပကံပြားလေးဖြစ်ဖြစ်အုပ်ပြီးတော့ပေါင်းပေးပါမိအလေလက်နဲ့ခမန်းကြီး45မိလီလောက်ပေါင်းပေးရမှာဖြစ်ပါတယ်ကျွန်တော်ဒီမုတ်လောက်တာအခုလိုမျိုးနှစ်ခုရပါတယ်မုတ်သားကြက်မကြက်သိကျင်တော့ဓာတ်နဲ့အလဲကိုထိုးကြည့်ပါစံမုတ်ဖြစ်တဲ့အတွက်ကြောင့်ဓာတ်မှာတော့အနှဲငယ်လေးတော့ကပ်ပါတယ်ဘာကြောင့်လဲဆိုတော့မုတ်ကအရန်ပူနေတာလည်းဖြစ်ပါတယ်အကွက်ကြီးကိုလုံးဝအေးခံပြီးတော့တာကျွန်တော်တို့ဒီစလုံးထဲကထုတ်အောင်မှာဖြစ်ပါတယ်မအေးဘဲနဲ့တော့လုံးဝထုတ်လို့မရပါဘူးခင်ဗျာဖြစ်နိုင်တယ်ဆိုရင်အပြင်မှာအေးခံပြီးတော့ရေခဲတက်တာထဲမှာကျွန်တော်ကတော့တညထားလိုက်ပါတယ်နောက်နေ့မှထုတ်တယ်ဆိုရင်တော့ခက်ခဲလေးနဲ့ထုတ်လို့ရပါတယ်ဒါမှမဟုတ်ရင်လည်းပူပူနွေ့နွေ့လေးဒီတိုင်းဆားလို့ရတယ်လို့အခုလိုမျိုးခဲသွားမှာဓာလေးနဲ့လီပြီးတော့စီထဲမှာကြော်ပြီးတော့ကြော်ဆားလို့လည်းရပါတယ်မုံလောင်ဥဖြူနေရာမှာပိန်းဥရွှေပြုံသည်ဒါမှမဟုတ်ရင်မုံလောင်ဥအနီကိုလည်းတုံးလို့ရပါတယ်အလိုက်ဖတ်ဆောင်ကတော့ပိန်းဥနဲ့ဖြစ်ပါတယ်အောက်ခွေးကြီးကိုနှုတ်စားတဲ့အချင်းရကြတော့ကျွန်တော်တို့ကော့ပြန့်ကြော်မှာတို့စားတဲ့အချင်းနဲ့ခက်ဆင်ဆင်မှာဒါကြောင့်အချင်းရလုံးကြီးကိုသိချင်တယ်ဆိုရင်တော့ကော့ပြန့်ကြော်ဗီဒီယိုလေးကိုလည်းကြည့်လို့ရပါတယ်ကျွန်တော်ဗီဒီယိုလေးကိုဆုံးထိကြည့်ရှုပေးတဲ့ငွေကြေးအလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ဗီဒီယိုလေးကိုနှစ်သက်ရင်လဲ like and share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာမရှင်းလင်းတာရှိရင်လည်း comment မှာကျွန်တော်ကိုအချိန်မီမေးလို့ရပါတယ်ငွေကြေးအလုံးကျမ်းမာပျော်ရွှင်ကြပါစေ bye bye